Okay, welcome back everybody. အားလုံးပဲပြန်လည်ကြိုဆိုပါရစေ Today we're going to study the book of Deuteronomy. ဒီနေ့တော့ကျမတို့ဒီဟိုပြည့်ရခြင်းကိုလေ့လာသွားမှာဖြစ်တယ် So I want to review a little bit and remind you of where we're at in the biblical story. ဆိုတော့ပေါ့နော် sorry ကျမပြောတာမှားသွားတယ်ကျမတို့တရားဟောရအကြောင်းကိုလေ့လာသွားမှာဖြစ်တယ်ပေါ့နော်ဆိုတော့မသွားခင်မှာကျမတို့အရင်တုန်းကပြောခဲ့တဲ့အကြောင်းအရာလေးတွေကိုနည်းနည်းလေးပြန်ပြီးတော့မှနှွေးပေးမယ် And then also don't forget to be following along on your timeline so that you can see where we're at in the history. ဆိုတော့ပြီးတော့မှပေါ့နော်တင်တို့ပေါ့နော်ဒီအချိန်ပေးထားတဲ့အချိန်ဇေယျလေးပေါ့နော်အဲ့ဒီဟာလေးကိုလည်းကြည့်ပြီးတော့မှlike ကြည့်ပြီးတော့မှလုပ်ပါပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒီဟာကြည့်မယ်ဆိုရှင်ကိုပဲအချိန်ကန့်သက်အပိုင်းခြားမှာရှိနေလဲဆိုတာသိရအောင်လို့ We are in the part of your timeline that the big section that's called from covenant to crown. ဆိုတော့ပေါ့နော်အခုကျမတို့ပဲအချိန်ကာလအပိုင်းခြားမှာရှိနေလဲဆိုလို့ရှိရင်ဒီပေါ့နော်ဒီ brain တရားမှဒီတရဖူကြီးဆောင်ချင်းဆိုတဲ့အဲ့ဒီအချိန်ကာလအပိုင်းခြားကြားထဲမှာရှိနေတယ် Okay, so remember that the people who are receiving these first 5 books, Moses is writing to the Israelites. ဆိုတော့ပေါ့နော်တတိယပါပေါ့နော်ဒီမောရှေကဒီပထမပေါ့နော်စာဆောင်၅ဆောင်ကိုရေးပေးတဲ့သူတွေပြီးရှင်ဖတ်ရှုနေတဲ့သူတွေ So you have that first generation that came out of Egypt. ဆိုတော့ပထမဦးဆုံးသောမျိုးဆက်တွေဒီပေါ့နော်အီဂျစ်ပြည်ကနေပြီးတော့မှကယ်နှုတ်ခြင်းခံရတဲ့မျိုးဆက် And God brought them into the wilderness so that he could reveal his heart to them. ပေါ့နော်ဘုရားသခင်ကသူတို့ကိုဒီအီဂျစ်ပြည်ကနေနှုတ်ဆောင်လာပြီးတော့မှပေါ့နော်သူတို့ကိုဒီတေကနာတွေကိုခေါ်လာပြီးတော့မှသူဒီပြည့်ညက်တရားပေးတယ်ဒါမှတာနေသူနှလုံးသားကိုသူလူမျိုးတွေစီကိုဖော်ပြနိုင်မှာဖြစ်တယ် And he did that by giving them the law. ဆိုတော့ပေါ့နော်သူရဲ့ဒီနှလုံးသားပေါ့နော်ကိုဖော်ပြဖို့ရန်အတွက်သူဘယ်လိုမျိုးအဖြစ်သူပြသခဲ့တယ်လဲဆိုလို့ရှိရင်သူလူမျိုးတွေအတွက်ဒီပြည့်ညက်တရားကိုပေးချမ်းအဖြစ်သူပြသခဲ့တယ် Because it is through his law that he shows them this is what I'm like, this is my nature, this is how I want you to live. ဒီပေါ့နော်ပြည့်ညက်တရားပေးခြင်းအဖြစ်ဒီအထက်ကနေပြီးတော့မှငါဘယ်လိုမျိုးဖျားဖြစ်တယ်လဲငါရဲ့နှလုံးသားကဘယ်လိုမျိုးလဲပြီးလို့ရှိရင်ဖျားသားသမီးတွေဆိုဘယ်လိုမျိုးအသက်ရှင်ရမလဲဆိုပြီးတော့မှဒီအရာအဖြစ်သူကဘယ်လိုဖျားဖြစ်တယ်လဲဆိုတဲ့ဟာကိုသူလူမျိုးတွေသူပြသတယ် And then we saw in the book of Numbers how that first generation did not have faith and the punishment was they were going to die in the wilderness. ဆိုတော့ပေါ်တော့ပြီးတော့ကျမတို့ဒီတောလေယာကျမ်းထဲမှာတွေ့ခဲ့တယ်ဒီဖျားရဲ့ဒီလူတွေဟာဆိုလို့ရှိရင်ဖျားရဲ့စကားနားမထောင်ဘူးသူတို့ပေါ်တော့ဒီနားမခံခြင်းအကျိုးကြောင့်ပေါ်တော့သူတို့ဒီပြစ်စင်ခြင်းခံရမယ် He told the people only Caleb and Joshua will get to go into the promised land and it's because of their faith. ပြီးတော့မှပေါ်တော့သူတို့ဒီမယုံကြည်ခြင်းကြောင့်ပေါ်တော့ဒီယောရှုနဲ့ခါလက်နှစ်ဦးသာနေဒီဂတိထားရနေမြေတွေကိုဝင်ခွင့်ရမယ်ကျန်တဲ့သူတွေအားလုံးဟာအဲ့ဒီတော်ထဲမှာပဲအသက်ဆုံးရမယ်ဘာဖြစ်လို့ဆိုသူတွေမယုံကြည်ခြင်းကြောင့်ဖြစ်တယ် Okay, so that brings us to the book of Deuteronomy. ဆိုတော့အဲ့ဒီဟာကနေပြီးတော့မှကျမတို့ကိုဒီတရားဟောရာကျမ်းကိုခေါ်ဆောင်လာတယ် And a title that you can write down for the book of Deuteronomy is The Covenant Renewed or the heart behind the law. ဆိုတော့ဘောနော်ဒီတရားဟောရာကျမ်းရဲ့ဘောနော်ကျမ်းကောင်းစဉ်အနေနဲ့တင်ဘလို့မှတ်သားလို့ရလဲဆိုလို့ရှိရင်ဒီပြည့်ညက်တရားအသက်ပေးခြင်းဒါမှမဟုတ်လို့ရှိရင်ဒီပြည့်ညက်တရားနောက်ွယ်၌ရှိသောဘုရားခင်နှလုံးသားလို့သင်ရေးလို့ရတယ် Okay, so I'm going to explain that more in a little bit. ဆိုတော့ဘောနော်အဲ့ဒီရဲ့ကောင်းစဉ်အကြောင်းကိုကျွန်မခဏကြံပို့ပြီးတော့မှရှင်းပြပါမယ် But first I want to help you again understand the setting of the story. ဘောနော်ပထမအဆုံးအနေနဲ့ဘောနော်ဒီအကြောင်းအရာဒီဟာရဲ့အကြောင်းအရာကိုပို့ပြီးတော့မှနားလည်အောင်ဘောနော်ကျွန်မကူညီပေးချင်တယ် Okay, so it's the second generation of having left Egypt. ဆိုတော့ဘောနော်ဒီဒုတိယမျိုးဆက်ဘောနော်ဒီအီဂျစ်ပြည်ကနေထွက်လာပြီးတော့မှဒီကျန်ရှိတဲ့ဒီဒုတိယမျိုးဆက်တွေဟာ So they're probably a bunch of 20-year-olds. ဆိုတော့ဘောနော်အဲ့ဒီဒုတိယမျိုးဆက်တွေမှာတော်တော်များများဆိုရင်အသက်20ကျော်တွေပါမယ် Their parents have all died. ဆိုတော့သူတို့ရဲ့ဘောနော်ဒီမိဘတွေအကုန်လုံးဘောနော်တိတ်ဆုံးကုန်ပြီ They've lived their childhood in the desert, in the wilderness. သူတို့ရဲ့ငယ်ဘဝဘောနော်သူတို့ရဲ့ကလေးဘဝကိုဒီတောထဲမှာပဲကျင်နေခဲ့တယ် And now the Lord has brought them right up to the edge of the promised land. ဆိုပြီးတော့မှအခုဖျားခင်ကသူတို့ကိုဘောနော်ဒီဂတိထားရနေမြေတွေကိုဝင်ဖို့ရန်အတွက်ဒီနီးလေးမှာရောက်နေပြီအဲ့ဒီချီခေါ်ဆောင်လာခဲ့တယ် And Moses gathers the people together အဲ့ဒီအချိန်မှာဘောနော်မောရှေဆိုလို့ရှိရင်ဒီလူတွေအားလုံးကိုစုဝေးလိုက်တယ် to renew the covenant. ဆိုတော့အားလုံးကိုစုဝေးခေါ်ဆောင်ပြီးတော့မှဒီပြည့်ညက်တရားအစ်စ်တော်ပြည့်ညက်ချက်ကိုပေးဖို့ရန်အတွက်ဖြစ်တယ် Okay, so let me explain that.
So အဲ့ဒီအရာကိုနည်းနည်းရှင်းပြပြစေ Okay, so first what you have happening is Moses, he's got this group of people. ဆိုတော့ပထမဆုံးအဲ့မှာဘာဖြစ်ဖြစ်နေလဲဆိုရှင်မောရှေကဒီလူတွေလူစုဝေးအများကြီးကိုစုဝေးလိုက်တယ် And he tells these people, if when you go into the promised land, if you will obey the Lord, if you will keep his law, I promise he will bless you. ဆိုတော့ဘောနော်မောရှေကဘာပြောလဲဆိုလို့ရှင်တင်းတို့ဘောနော်ဂရိဖျားခင်ရဲ့ဂရိထားတဲ့မြေတွေကိုတင်းတို့ဝင်သွားတဲ့အခါမှာဖခင်ရဲ့ပြည့်ညက်တရားတွေဖခင်ရဲ့စကားကိုနားထောင်မယ်နာခံပြီးတော့မှလက်လျှောက်မယ်ဆိုလို့ရှိလို့ရှင်သိချတယ်ဖခင်ရဲ့ကောင်းချီးမင်္ဂလာကိုတင်းတို့ခံစားရမယ် If you will love the Lord your God with all your heart, soul, mind, and strength, if you'll really keep his commandments, there will be blessing. ဆိုတော့တင်းဖျားခင်ကိုစိတ်နှလုံးအကျွမ်းမဲ့ကိုယ်စွမ်းရှိတဲ့မြတ်ဉာဏ်စွမ်းရှိတဲ့မြတ်နဲ့ဖျားခင်ကိုချစ်မယ်ဆိုလို့ရှိလို့ရှင်ဘောနော်သူ့ကိုတကယ်ပဲလုံးသားအကျွမ်းမဲ့နဲ့ချစ်မယ်ဆိုလို့ရှင်ဖခင်ရဲ့ကောင်းချီးပေးခြင်းခံရမယ် He says, what do you want? You want deliverance from your enemies? So အမသူဘာပြောလဲဆိုတင်ပါလို့အပ်တယ်လေဒီတင်းရင်သူလက်ထက်ကနေကဲနှုတ်ချင်းလို့အပ်တလား It's yours. Just obey the law. တင်းအဲ့ဒီဟာတွေဖျားခင်ပေးမယ်ဖခင်ရဲ့ပြည့်တရားစကားတွေကိုပဲနားထောင်ပါ You want your crops, your fields to have plenty of harvest? ဆိုတော့တင်းရဲ့ဒီဘောနော်ဆက်ပြိုးထားတဲ့လေယာမြေတွေမှာဘောနော်တင်းနှံတွေအများကြီးထွက်ချင်သလား I'll give it to you. Just obey me. ဆိုအဲ့ဒီယာတွေတင်းကိုငါပေးမယ်ငါရဲ့စကားကိုပဲနားထောင်ပါလို့ဖျားပြောတယ် You want plenty of children? ဆိုတော့ဘောနော်တာသမီယတနာတွေပွားများချင်သလား It's yours. အဲ့ဒီယာအားလုံးကတင်းတို့အတွက်ပဲ Just keep the law. ငါရဲ့ပြည့်တရားကိုပဲဘောနော်လက်လျှောက်ပါ Do you want plenty of rain in season and sun when you need it? ဆိုတော့ဘောနော်ဒီလိုအပ်တဲ့ချိန်မှာမိုးတွေရွာသုံးဖို့အတွက်ပြီးရှင်နေအောင်ချီလိုအပ်တဲ့ခါမှာနေအောင်ချီရရှိဖို့အတွက် I will give that to you. အဲ့ဒီအရာတွေအားလုံးတင်းတို့ကိုပေးမယ် I will bless you. တင်းကိုကောင်းချီးမင်္ဂလာပေးမယ် If you will diligently keep the law. တကယ်လို့ငါရဲ့ပြည့်တရားအထက်မှာတကယ်ပဲစိတ်နှလုံးကိုကျွမ်းမဲ့နဲ့လက်လျှောက်ပြီးတော့မှအသက်ရှင်မယ်ကျင့်သုံးမယ်ဆိုရင် And then he makes the opposite very clear. ပြီးတော့မှတကယ်ကိုစန့်ကျင်ဘက်ပဲဖျားကရှင်းလင်းစွာနဲ့ပြောတာရှိတယ် He tells them, if you do not keep the law, တကယ်လို့တင်းတို့ပြည့်တရားတွေကိုမလက်လျှောက်ဘူးဆိုရင် your enemies will come and take over. တင်းရဲ့ဒီရန်သူတွေဟာလာပြီးတော့တင်းရဲ့တိုင်းနိုင်ငံကိုယူဆောင်သွားလိမ့်မယ် If you break the covenant, တကယ်လို့ပြည့်တရားကိုချိုးဖောက်ခဲ့ရင် there will be famine in the land, not enough food. ပြီးတော့မှဒီဘောနော်မြေမှာဒီတရိษံတွေများစွာဘောနော်ပြီးကျွေးမွေးဖွင့်ရအတွက်အစာမလုံမလောက်ခြင်းတွေဖြစ်လာမယ်အစာငတ်ခေါင်းပါခြင်းတွေဖြစ်လာမယ် Your women will not be able to have children. ပြီးတော့မှတင်းတို့ရဲ့အမျိုးသမီးတွေဘောနော်ဒီသားသမီးယတနာမထွန်းကားပဲဖြစ်မယ် Your crops will fail. ပြီးတော့မှတင်းရဲ့တီးနှံတွေလည်းမထွန်းကားဘူး You will be punished if you disobey. တင်ငါရဲ့ပြည့်တရားငါရဲ့စကားကိုနားမထောင်ဘူးဆိုရင်နားမခံခြင်းရဲ့အကျိုးအတွက်ဘောနော်ပြစ်ဒဏ်ခံရမယ် And so Israel says, yes, we agree. အဲ့ဒီချိန်မှာဣသရေလလူတွေအားလုံးကပြောတော့ကျွန်တော်တို့သဘောတူရဲ့နားခံမယ် And so this is God renewing his covenant with Israel. ဆိုအဲ့ဒီအချိန်ပေါ့နော်ဒီဟာဆိုလို့ရှိရင်ဖယားသခင်ကသူ့ရဲ့ဒီပြည့်ညတ်တရားပေါ့နော်အသက်ကိုဒီသူ့ရဲ့လူမျိုးတွေကိုပြန်နေပြီးတော့ပေးနေတဲ့အချိန် Now, I'm not going to go too into detail with this, but there's different kinds of covenants in the Bible. ဆိုတော့ပေါ့နော်ကျမဒီပေါ့နော်ပြည့်ညတ်တရားတွေအကြောင်းကိုအသေးစိတ်မသွားပါဘူးဒါပေမဲ့အဲ့ဒီအထဲမှာပေါ့နော်တချို့တော့မတူအမျိုးပုံစံအမျိုးမျိုးရှိတယ် So, for example, there's a promise covenant. ဥပမာအဖြစ်အဲ့ဒီထဲမှာဆိုလို့ရှိရင်ဒီဂတိတော်နဲ့ဆိုင်တဲ့ဒီပြည့်ညတ်တရား And that's one-sided. God says, I promise I'm going to do this, and he does it. ဆိုတော့ဥပမာအဖြစ်အဲ့ဒီဟာဆိုလို့ရှိရင်ဥပမာဖျားခင်ဒီအရာကိုငါလုပ်ပေးမယ်လို့ဂတိပေးတယ်အဲ့ဒီအရာတော့သူဂတိပေးတဲ့အတိုင်းသူလုပ်ပေးတယ် Okay? But this covenant, I don't know if we're going to know the Burmese word for it, but it's called a suzerainty covenant. It's like a king's covenant. ဒီပြည်ညင်တရားပေါ့နော်ဒီပြည်ညင်တရားကတော့ကျွန်တော်တို့ဗမာလိုဘယ်လိုပြောလဲတော့မသိဘူးဒီနိုင်ငံတော်နဲ့ပတ်သက်တဲ့ဒီပြည်ညင်တရားပေါ့နော် Okay, so what I mean by that is there's actually God has a part to play and Israel has a part. ဆိုတော့အဲ့ဒါဘာလို့ဆိုလိုတာလဲဆိုလို့ရှိရင်ဒီပေါ့နော်ဖျားဘက်ကနေပြီးတော့လှုပ်ဆောင်ရတဲ့အရာလည်းရှိသလိုလူတွေဘက်ကလည်းလှုပ်ဆောင်ရတဲ့အပိုင်းရှိတယ် He's telling Israel as God. God's part is I will bless you and I will forgive you. That's God's part. ဆိုတော့ဖျားရဲ့အပိုင်းပေါ့နော်ကသူဖျားကသူ့လူမျိုးတွေကိုဗာပြောလဲဆိုလို့ရှိရင်သူ့ရဲ့အပိုင်းမှာတင်းတို့ကငါကောင်းချီးပေးမယ်တင်းတို့ကငါခွင့်လွှတ်မယ် And Israel needs to obey God and keep the sacrifices. ဆိုတော့ဒါပေမဲ့လူတွေအနေနဲ့ပေါ့နော်ဒီဣသရေလလူမျိုးတွေနဲ့သူတို့လှုပ်ဆောင်ရမယ်အပိုင်းဟာဆိုလို့ရှိရင်ဖျားရဲ့ပြည့်တရားစကားကိုနားထောင်ရမယ်ပြီးလို့ရှိရင် and then obey the sacrifices and ပြီးလို့ရှိရင်ဒီပေါ့နော်ယစ်ပူဆော်ခြင်းလုပ်ရမယ် Okay, so
God will bless and forgive, but Israel needs to obey and keep the sacrifices. ဆိုတော့ဘောနော်ဖျားခင်ကသူတို့ကောင်းချီးပေးမယ်ခွင့်လွှတ်မယ်ဒါပေမဲ့ဒီဣသရေလလူမျိုးတွေဟာဆိုလို့ရှိရင်ဒီဒီပူစော်ခြင်းတွေလုပ်ရမယ်ပြီးလို့ရှိရင်ဖျားပြည့်ညက်တရားစကားပြည့်ညက်စကားကိုနာပြည့်ညက်တရားကိုနာခံရမယ် This is the covenant that they are entering into. so သူတို့ကဒီပြည့်ညက်တရားပေါ့နော်ဒီအရာကိုယူပြီးတော့မှဒီဂတိထားရတဲ့မြေကိုဝင်ကြမှာဖြစ်တယ် And God makes everything in this covenant perfectly clear. ဆိုတော့ဖျားခင်ကဒီပြည့်ညက်အစ်ကိုပေးတဲ့အခါမှာပေါ့နော်ဒီပြည့်ညက်တရားအစ်ကိုပေးတဲ့အခါမှာဆိုလို့ရှိရင်အားလုံးတကယ်ကိုရှင်းလင်းစွာပြောခဲ့တယ် That's what I was explaining to you a moment ago when I said that God said, do you want blessing? You'll have it. Just obey the covenant. so ဘောနော်ခုနပြောခဲ့တယ်လို့ဖျားခင်ကတင်းတို့ကောင်းချီးမင်္ဂလာလိုချင်လားတင်းတို့ရမယ်ငါရဲ့ပြည့်ညက်တရားစကားကိုနားထောင်မယ်ဆိုရင် So that's what we have going on in the book of Deuteronomy. ဆိုတော့ဘောနော်ဒီတရားဟောရကျမ်းမှာဆိုလို့ရှိရင်အဲ့ဒီအကြောင်းအရာတွေကိုတွေ့ရမှာဖြစ်တယ် And he is going to restate the law. သူကဘောနော်ဒီပြည့်ညက်တရားကိုပြန်လဲပြီးတော့မှအသက်ထမှန်ပြောမယ် But one of the things that I love about this book and that I hope that you'll see for yourself ဆိုတော့ဘောနော်ဒီစာဆောင်ဘောနော်တရားဟောရကျမ်းစာဆောင်တော့ကျမတို့အရန်သဘောကျတဲ့အကြောင်းအရာတခုရှိတယ်တင်ကိုယ်တိုင်လည်းမြင်တွေ့ဖို့အတွက်ကျမမျှော်လင့်နေ it's that we really start to see God's heart behind the law. ဆိုတော့ဘောနော်ဘာတွေ့ရမလဲဆိုလို့ရှိရင်ဒီပြည့်ညက်တရားတွေရဲ့နောက်ွယ်မှာရှိတဲ့ဖခင်ရဲ့နှလုံးသားကိုကျမတို့တွေ့ရမယ် You see over and over again him saying, I want you to love me with your whole heart, soul, mind, and strength. ဆိုတော့ဘောနော်တင်ဖခင်ထပ်ခါပြောတဲ့အရာတင်တွေ့ရမယ်ငါ့ကိုစိတ်နှလုံးအကျွမ်းမဲ့နဲ့တင်ရဲ့နှလုံးသားအကျွမ်းမဲ့နဲ့ငါ့ကိုချစ်ပါဆိုပြီး You see how he doesn't just want them to keep the law and not put their heart into it. ဆိုတော့ဘာတွေ့ရလဲဆိုလို့ရှိရင်ဖခင်ကဒီသူ့လူမျိုးတွေဒီပြည့်ညက်တရားတွေကိုလှုပ်ဆောင်ရမှာမလို့လှုပ်ဆောင်ပြီးတော့မှနှလုံးသားမပါတဲ့အရာကိုသူမလို့ချင်ဘူး He wants their heart, he wants relationship. သူတို့ရဲ့ဒီနှလုံးသားနဲ့သူ့ကိုချစ်တဲ့အရာသူတို့ဘောနော်ဖခင်နဲ့သူတို့ရဲ့ကြားထဲမှာဒီပေါင်းသိမ့်မိတ်ဖွဲ့မှုကိုဖခင်လိုချင်တာဖြစ်တယ် Okay, so then one other thing I want to explain because we didn't talk about it in the other books. I want to just help you understand an important thing about the law. ဆိုတော့ဘောနော်တခြားစာဆောင်တွေမှာကျမတို့မပြောခဲ့ဘူးဒါကြောင့်မလို့ဒီမှာကျမဘောနော်ဒီပြည့်ညက်တရားနဲ့ပတ်သက်ပြီးတော့မှနည်းနည်းလေးပြောပြချင်တယ် And I also hope it'll help it be not so boring for you. ပြီးတော့မှဘောနော်အဲ့ဒီလိုပို့ပြီးနားလည်မယ်ဆိုလို့ရှိရင်စတီစာဆောင်ကိုဖတ်တဲ့ခါမှာဘောနော်မငင်းငွေ့စရာမကောင်းအောင်ဘောနော်ခုညီပေးလိမ့်မယ် Okay, so we all know and have heard of the 10 commandments. ဆိုကျမတို့အားလုံးသိပြီးသားဖြစ်တယ်ကြားဖူးပြီးသားဖြစ်တယ်ပြည့်ညက်တော်10ပါ Okay, so these 10 commandments again, they show us who God is and they show us how he wants us to live. ဆိုဒီပြည့်ညက်တော်10ပါဟာဆိုလို့ရှိရင်ကျမတို့အားလုံးသိပြီးသားဖြစ်တယ်ဖခင်ကဘာတူလဲဖြစ်တယ်ဆိုတဲ့အရာကိုဖော်ပြတယ်ပြီးတော့မှကျမတို့လူသားတွေဟာဘာတူလဲဆိုတဲ့ဟာကိုလည်းရှင်းရှင်းလင်းလင်းဖော်ပြတယ် Okay, then all of the other laws, they actually fit under the category of each of the commandments. ဆိုတော့ဘောနော်တခြားနောက်ပိုင်းမှာပြီးဒီပြည့်ညက်တရားတွေဟာဆိုလို့ရှိရင်ခုနကဒီပြည့်ညက်တရားတွေအားလုံးရဲ့အောက်မှာလာပြီးတော့မှဝင်ဆက်နေ Okay, this is what I mean. Let me give you an example. ဆိုတော့ကျမဆိုလိုတဲ့ဟာကိုဘောနော်ဥပမာလေးပြောပြီးတော့မှကျမရှင်းပြမယ် Okay, so for example, we know one of the 10 commandments is do not steal. ဆိုတော့ဥပမာပြည့်ညက်တော်10ပါးထဲမှာဘောနော်တပါးကပါလဲဆိုလို့ရှိရင်သူ့ဥစ္စာကိုမခိုးနဲ့ Then in the other smaller laws, it's almost like God is saying, okay, in case you don't understand exactly what this should look like in your life, let me explain. ဆိုတော့ဘောနော်အဲ့ဒါဒီသူ့ဥစ္စာမခိုးနဲ့ဆိုတော့တခြားသောနေရာတွေမှာဘောနော်ပြည့်ညက်တရားလေးတွေတေးသေးလေးတွေပေးတဲ့ဟာရှိရဲအဲ့ဒါဟာပါဆိုဥပမာကဲဒီဟာတင်နားမလဲဘူးဆိုလို့ရှိရင်ကဲငါပို့ပြီးတော့မှရှင်းလင်းအောင်ပြောမယ် Okay, so you have this main law, do not steal. ဆိုတော့အဓိကအကြောင်းအရာကဒီအဓိကပြည့်ညက်တရားကသူ့ဥစ္စာကိုမခိုးနဲ့ And then he gives other laws like this. ပြီးတော့မှတခြားသောဘောနော်ပို့ပြီးနားလဲဖွေရတဲ့တခြားပြည့်ညက်တရားတွေပေးတယ်ဥပမာအဖြစ် He says, don't have differing weights. ဆိုတော့ဘောနော်မတူညီတဲ့အလေးချိန်မရှိစေနဲ့ That's like in the market, you know, when you're selling things, be honest. ဆိုဥမာအဖြစ်အဲ့ဒါပေါ့နော်ဒီကျမတို့ဈေးမှာတစ်ခုခုရောင်းတဲ့အခါမှာပေါ့နော်မညီမျှတဲ့အလေးချိန်မလုပ်နဲ့ပေါ့နော်ရိုးသားပါ So he's saying like, don't have differing weights. That's stealing. ဆိုအဲ့လိုမျိုးမညီမျှတဲ့အလေးချိန်အနေမလုပ်ပါနဲ့အဲ့ဒီအရာပေါ့နော်ခိုးယူချစ်တဲ့မျိုးပဲ He has laws about kidnapping. He says, don't kidnap. That's stealing. ပြီးတော့မှပေါ့နော်သူများမသိအောင်ပေါ့နော်ဒီလိုမျိုးမလုပ်နဲ့မလူယူနဲ့အဲ့ဒီအရာဟာလည်းခိုးယူချင်မဲ့ There's laws. There's one that says something about when you're going through your neighbor's vineyard, like for grapes, you can eat a few on the way. That's fine. But don't take a big old bucket and fill your bucket up with grapes. That's stealing. ပြီးတော့မှနောက်ပေါ့နော်ဥမာတစ်ခုပါရှင်းပြထားလဲဆိုလို့ရှိရင်တင်ကပေါ့နော်ဒီလမ်းသွားနေတဲ့ခါမှာတင်ရဲ့ပေါ့နော်အင်းနီနာချင်းရဲ့ဒီစပစ် channel ကိုဖြတ်သွားတယ်ဆိုလို့ရှိရင်အနည်းငယ်ခွယူစားတာဘာမှမဖြစ်ဘူးဒါပေမဲ့တော့ချင်းလိုက်ကြီးအပြည့်မယူသွားနဲ့အဲ့ဒါဟာခိုးယူခြင်းပဲ Okay. Or another one. You know, there's a commandment: do not murder. Don't kill. ဆိုတော့ဥမာဖြစ်နောက်ထပ်ပြည့်ညက်တရားတစ်ခုအနေနဲ့ဆိုလို့ရှိရင်လူအသက်ကိုမတတ်နဲ့ And then in
in the smaller laws, he explains that further. ဆိုတော့အဲ့ဒီပေါ့နော်အဓိကဒီလူတက်ကိုမတက်နဲ့ဆိုတဲ့အရာကိုတခြားသောပြည့်ညက်တရားတလေးနဲ့သူပြန်ပြီးရှင်းပြထားတယ် And so he'll say things like, there's a difference between an accident and murder. ဥမာဖြစ်ပေါ့နော်တကယ်ပေါ့နော်မတော်တဆပေါ့နော်မတော်တဆနဲ့တကယ်လူတက်ချင်းနဲ့မတူညီဘူးဆိုတဲ့ဟာရှင်းပြတယ် So he says, like, if you're cutting wood and the top of your axe falls off and hits your friend and kills him, that's an accident. ဆိုဥမာဖြစ်တင်ကပေါ့နော်ချင်းတုံကြီးကိုပေါ့နော်ဒီချင်းခုန်နေတဲ့ချိန်မှာရုတ်တရက်ဒီဓာအပေါ်ကပေါ့နော်ဟာကြီးကပြုတ်ပြီးတော့မှတင့်တငယ်ချင်းကိုထိမိသွားလို့ကဲသူတေသွားတယ်ဆိုရင်ဒါဟာမတော်တဆဖြစ်တာဖြစ်တယ် But if you willfully try to kill your brother or sister, that's murder. ဒါပေမဲ့တင်းရဲ့ပေါ့နော်ညီကိုမနှမောက်ကိုပေါ့နော်ရွေးချက်ရှိနဲ့တတ်တယ်ဆိုလို့ရှိရင်ဒီဟာကလူတက်ချင်းဖြစ်တယ် So basically those laws, they're explaining the 10 commandments, or they're kind of showing how to live out the 10 commandments. ဆိုတော့ပေါ့နော်ဒီပြည့်တဲ့တလေးတဲ့ဟာဆိုလို့ရှိရင်ခုနကပြီးခဲ့တဲ့ဒီပြည့်တော်10ပါပေါ့နော်အဲ့ဒီဟာရဲ့ဒီအောက်မှာသွားပြီးတော့မှဝင်ဆက်နေပြီးတော့မှအဲ့ဒီပြည့်တော်10ပါကိုအသေးစိတ်ပြန်ပြီးတော့မှရှင်းပြထားတဲ့အရာတွေဖြစ်တယ် So I think the idea is if you really understand God's heart behind the 10 commandments, then naturally you're going to end up keeping the rest of those laws. ဆိုတော့ဥမာပါဆိုလို့လဲဆိုရှင်တကယ်လို့ကျမတို့ဒါတကယ်ပဲဒီပြည့်တော်10ပါရဲ့အနောက်ွယ်မှာရှိတဲ့ဖခင်ရဲ့နှလုံးသားဘုရားသခင်ဘာကြောင့်ဒီပြည့်တရားကိုပေးတယ်လဲဆိုတဲ့အရာကိုတကယ်နားလည်မယ်ဆိုလို့ရှိလို့ရှိရင်ကျမတို့တွေဟာဒီပြည့်တရားကိုနာခံလက်လျှောက်ပြီးတော့မှအသက်ရှင်ခြင်းဖြစ်အသက်ရှင်ကြမယ် But I don't just mean you know the 10 commandments and you can say the 10 commandments. ဆိုတော့ဥမာကျမအဲ့လိုပြောတဲ့အခါမှာအော်ဒီပြည့်တော်10ပါငါအလွတ်ရပြီးတော့မှငါလုံးဝအလွတ်ပြောနိုင်တယ်အဲ့လိုမျိုးဆိုလိုတာမဟုတ်ဘူး I mean, when a person has encountered the God behind those commandments and understands his heart and trusts him, then the natural result then would be to follow the rest of the laws. ဆိုတော့ဗောနော်ကျမဆိုလိုတာကတကယ်ပဲဖခင်ကဘာကြောင့်မလို့ဒီပြည့်တော်10ပါးကိုပေးရတာလဲပြည့်တော်10ပါးရဲ့နောက်ွယ်မှာဒီပေးရခြင်းရဲ့ရည်ရွယ်ချက်နောက်ွယ်ကဖခင်ရဲ့နှလုံးသားကဘာလဲဆိုတဲ့အရာကိုတကယ်နားလည်ပြီးတကယ်သိရှိပြီးတော့မှသိရှိလာတဲ့အခါမှာဆိုလို့ရှိရင်ဖခင်ကိုယုံကြည်မယ်အဲ့ဒါဆိုလို့ရှိရင်ကျမတို့အသက်ရှင်မှုပုံစံကပြောင်းလဲလာမယ် And that's what I mean by this book does not have to be boring. ဆိုတော့ဒါကြောင့်မလို့ဗောနော်ဒီစာဆောင်ဟာဆိုလို့ရှိရင်ညီငွေဖို့ရမကောင်းဘူးလို့ကျမဒါကြောင့်မလို့ပြောချင်တာဖြစ်တယ် If you'll slow down, meditate on it a little bit, and just ask yourself, okay, what is this law telling me about God? ဆိုတော့ဥပမာအဖြစ်ဒီစာဆောင်ကိုဖတ်နေတဲ့အချိန်မှာကိုခဏလောက်ရက်ပြီးတော့မှခဏလေးစင်ချင်မဲ့အချိန်အနေငယ်ယူပြီးစဉ်းစားမယ်ဒီပြည့်ညက်တရားကဖခင်အကြောင်းဘယ်လိုပြောနေလဲငါ့ကိုဘုရားသခင်ဘာပြောနေတယ်လဲဆိုပြီးတော့မှစဉ်းစားမယ်ဆိုရင် And it will lead you to his heart. အဲ့ဒီအရာကတင့်ကိုပေါ့နော်သူ့ရဲ့နှလုံးသားဒီပြည့်ညက်တရားပေးခြင်းရဲ့နောက်ွယ်ကသူ့ရဲ့နှလုံးသားဖခင်ရဲ့နှလုံးသားကိုသိရှိဖို့ရတဲ့ဖြစ်စေမယ် And you'll begin to obey and live for him because you really do love him with all your heart, soul, mind, and strength. ဆိုတော့အဲ့ဒီလိုမျိုးဖြစ်လာမယ်ဆိုလို့ရှိရင်သင်ဟာတကယ်ပဲဖခင်ရဲ့ဒီပြည့်ညက်တရားပြည့်ညက်စကားပေါ့နော်ပြည့်ညက်တဲ့အရာတွေကိုနားထောင်လာမယ်နာခံဖို့ရတဲ့နှလုံးသားဖြစ်လာမယ်ဘာကြောင့်လဲဆိုလို့ရှိရင်သင်လောက်ရမှာမလို့လောက်တာမဟုတ်ဘဲနဲ့သူ့ကိုတကယ်ချစ်တဲ့နှလုံးသားကြောင့်လှုပ်ဆောင်ခြင်းဖြစ်တယ် Instead of just like trying to keep all the laws because you think you're supposed to do it, but you don't really know why. ဥမာအဖြစ်ပေါ့နော်ပေါ့နော်ဒီပြည့်ညက်တရားတွေအားလုံးကိုလက်ရှောက်ရမှာမလို့စူးစမ်းပြီးတော့မှမဖောက်ပြမိအောင်စူးစမ်းပြီးလက်ရှောက်နေတယ်ဒါပေမဲ့ဘာကြောင့်လက်ရှောက်နေရမှန်းအကြောင်းပြချက်ကိုမသိဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့ That's not what God wants. He wants our hearts. ဆိုတော့ဘုရားခင်ကအဲ့လိုမျိုးလိုချင်တာမဟုတ်ဘူးเนาะဘုရားကကျမတို့ရဲ့နှလုံးသားကိုလိုချင်တာဖြစ်တယ် Okay, so I think you get the main idea of what's happening with this. ဆိုတော့ပေါ့နော်ကျမထင်တယ်ဒီစာဆောင်မှာပေါ့နော်ဘာတွေဖြစ်ပျက်နေတယ်လဲဆိုတော့ဖြစ်ပျက်နေတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့မှဒီအဓိကအကြောင်းအရာကိုနားလည်ပြီးလို့ကျမထင်တယ် Okay, so if you have your hand out, we're going to answer those questions. We're going to start with God's redemptive plan. ဆိုတော့တင်ပါပေါ့နော်ဒီပေးထားတဲ့စာရွက်တွေရှိရဆိုလို့ရှိရင်ဒီနေ့ကျမတို့ပြောမယ်ပေါ့နော်ဘုရားသခင်ရဲ့ပြန်လဲရွေးနှုတ်ခြင်းဂတိတော် And remember, that question is asking, how does this story either point toward Jesus or keep the story moving towards Jesus? ဆိုတော့တတိယပါပေါ့နော်ဒီမေခွန်းဟာဆိုလို့ရှိရင်ဒီအကြောင်းအရာအဖြစ်ဘုရားခင်ပေါ့နော်သခင်ယေရှုကိုဘယ်လိုမျိုးညွှန်ပြနေတယ်လဲဒါမှမဟုတ်ဘုရားခင်ရဲ့ပြန်လဲရွေးနှုတ်ခြင်းဂတိတော်ကိုဘယ်လိုမျိုးဆက်ဆက်မှုရှိနေတယ်လဲဆိုတဲ့အရာဖြစ်တယ် So this book is showing it's God's intention for us to walk in a loving and trusting relationship with him. ဆိုတော့ပေါ့နော်ဒီအကြောင်းအရာကဘာပြောနေလဲဆိုလို့ရှိရင်ကျမတို့ကိုပေါ့နော်ဘုရားခင်ကိုတကယ်ချစ်ပြီးတော့မှဘုရားခင်ကိုချစ်တဲ့နှလုံးသားနဲ့သူ့ရဲ့စကားကိုနာခံပြီးတော့မှလက်လျှောက်ဖို့ရန်အတွက်ဖြစ်တယ် But in order to do that, we need a savior. ဒါပေမဲ့အဲ့ဒီလိုမျိုးတကယ်လှုပ်ဆောင်ဖို့ရန်အတွက်ကျမတို့
အတွက် ကယ်တင်ရှင်လိုအပ်တယ် We need him to do for us on the inside what we cannot do for ourselves. ဆိုတော့ဗောနော်ကျွန်တော်ကျမတို့ကိုယ်တိုင်မပြောင်းလဲနိုင်တဲ့အတွင်းနှလုံးသားကိုဘုရားသခင်ကသာနေပြောင်းလဲပေးနိုင်ဖို့ပြောင်းလဲပေးနိုင်တဲ့ဒါကြောင့်မလို့ဘုရားသခင်လုပ်ပေးဖို့အတွက်လိုအပ်တယ် So it's pointing us ahead to our need for a savior. ဆိုတော့အဲ့ဒီຢာကဘာကိုညွန်ပြနေတယ်လဲဆိုရှင်ကျွန်တော်ကျမတို့အတွက်လိုအပ်နေတဲ့ကယ်တင်ရှင်ကိုလိုအပ်နေတဲ့ဆိုတဲ့အကြောင်းအရာယေရှုကိုဖော်ပြနေတယ် And then for his character and nature, I'll focus on just one, that he is a relational God. ဆိုတော့ဗောနော်ကျမဒီသူ့ရဲ့ဗောနော်ဒီဘုရားသခင်ရဲ့ဂုဏ်ပုဒ်တော်ဘုရားသခင်ဖြစ်ခြင်းသဘောတဘာဝတခုပဲဗောနော်ကျမတို့ဒီနေ့အာယုံစိုက်ပြီးကြည့်မယ်ဘုရားသခင်ကတကယ်ပဲတနာချင်းဂိယူနာနဲ့ပြည့်ဝတဲ့ဘုရားဖြစ်တယ် Okay, so that first question is, how do we see this in the book of Deuteronomy? ဆိုတော့ဗောနော်ပထမအဆုံးမေးခွန်းအနေနဲ့ဒီဘုရားသခင်ကအဲ့ဒီလိုဘုရားဖြစ်တဲ့ဆိုတဲ့အရာကိုဒီဗောနော်တရားဟောရာကျမ်းထဲမှာကျမတို့ဘယ်လိုတွေ့ရသလဲ I think every time we see that phrase of love the Lord your God with all your heart, soul, mind, and strength shows us that he wants relationship. ဆိုတော့ဗောနော်ကျွန်တော်ကျမတို့ဒီဘုရားသခင်ကငါ့ကိုစင်လုံးကျွေးမဲ့ကိုဆွမ်းရှိသမျှညံဆွမ်းရှိသမျှနဲ့ချစ်ပါဆိုတဲ့အကြောင်းအရာခါနဲ့ဖတ်မိတိုင်းမှာဆိုလို့ရှိရင်ဘုရားသခင်ကသူ့ရဲ့လူမျိုးတွေနဲ့တကယ်ပဲပေါင်းသင်းမိတ်ဖွဲ့ဖို့ရန်အတွက်လိုချင်တဲ့ဆိုတဲ့အရာကိုကျမတို့တွေ့ရမယ် So now why is it important for us to know that God's a relational God? ဘုရားသခင်ကတကယ်ပဲဗောနော်ပေါင်းသင်းမိတ်ဖွဲ့မှုကိုအလေးထားတဲ့ဘုရားဖြစ်တဲ့ဆိုတဲ့အရာကိုသိဖို့ရန်အတွက်ဘာကြောင့်အရေးကြီးတာလဲ It's so important. အဲ့ဒါအရင်အရေးကြီးတာဗော It's kind of the foundation for everything. ဆိုတော့ဗောနော်ဒီအရာတွေအားလုံးရဲ့အဓိကအခြေခံအုံးမြစ်ဖြစ်တယ် He doesn't just want us to try to follow the rules in order to just because we think we're supposed to, but he wants us to know him. ဆိုတော့ဗောနော်ဘုရားသခင်ကကျမတို့ကိုဗောနော်ဒီပြည့်ညက်တရားတွေအားလုံးကိုလိုက်လျှောက်ပြီးတော့မှကြိုးစားပြီးအသက်ရှင်ပြီးတော့မှဘာကြောင့်မှမသိအဲ့လိုမျိုးမဖြစ်စေချင်ဘူးဒါပေမဲ့ဘုရားသခင်ကကျမတို့ကိုသူနဲ့ပေါင်းသင်းမိတ်ဖွဲ့မှုရှိဖို့ရန်အတွက်မိတ္တရာဖွဲ့ဖို့ရန်အတွက်အလိုရှိရဖြစ်တယ် He wants our love and obedience, but he wants it to come out of a place because we're loved that we will live that way. ဆိုတော့ဗောနော်ကျမတို့စီကနေပြီးတော့မှသူ့ကိုနာခံပြီးတော့မှသူ့ကိုချစ်ဖို့ရန်အတွက်ဘုရားသခင်အလိုရှိရဗောနော်သူ့ရဲ့စကားတွေကိုနာခံဖို့ရန်အတွက်ဒါပေမဲ့နာခံရမှာမို့လို့လှုပ်ဆောင်ရမှာမို့လို့လှုပ်ချင်မဟုတ်ပဲနဲ့ဒီချစ်တဲ့နှလုံးသားတွေကနေထွက်ပေါ်လာပြီးတော့မှချစ်တဲ့အတွက်နာခံခြင်းဖြစ်စေချင်တယ် He wants us to obey him because we trust him. We know he's good and it's gonna lead to good for us. ဆိုတော့ပြီးတော့မှပေါ့နော်ဘုရားသခင်ကကျမတို့ကိုသူရဲ့စကားကိုနာခံစေခြင်းနဲ့ဘာကြောင့်လဲဆိုလို့ရှိရင်လုံရမှာကြောင့်မဟုတ်ဘဲနဲ့ဘုရားသခင်ကကောင်းတဲ့ဘုရားကောင်းမြတ်တဲ့ဘုရားဖြစ်တယ်သစ္စာရှိတဲ့ဘုရားဖြစ်တယ်သူကကျမတို့အတွက်ကောင်းမှုနဲ့အရာတွေကိုပဲလှုပ်ဆောင်ပေးရဆိုတဲ့အရာကိုယုံကြည်ခြင်းအားဖြင့်ပေါ့နော်ယုံကြည်တာကြောင့်နာခံခြင်းဖြစ်စေလိုတယ် When we don't understand that our God is a relational God, I think that's when we start to turn things into religion or tradition or just going through the motions, but it's not really coming from a place of faith. ဆိုတော့ဗောနော်ကျမတို့ကတကယ်ပဲကျမတို့ကိုယ်ကိုယ်ရဲ့ဘုရားသခင်ကတကယ်မိတ်ပေါင်းသိမိတ်ဖွဲ့မှုကိုတန်ဖိုးထားတဲ့ဘုရားဖြစ်တဲ့ဆိုတဲ့အရာကိုကျွန်တော်တကယ်နားမလဲတဲ့အခါမှာတစ်ခါတလေကြားလို့ရှိရင်ကျမတို့ရဲ့အသက်တာကဒီဓမ္မယိုးကြဖြစ်လာတယ်ပြီးဘာသာတရားဆန်လာတယ်ပေါ့နော်တကယ်ပဲဘုရားသခင်ကိုချစ်လို့လှုပ်ဆောင်တဲ့အရာမဖြစ်လာတတ်တော့ဘူး And then the next question, how have I seen this in my own life? ဆိုတော့နောက်ထပ်မေးခွန်းတစ်ခုကဒီအရာကိုကျမတို့ရဲ့ဘဝထဲမှာဘယ်လိုမျိုးတွေ့ကြုံခံစားခဲ့ဘူးတလဲ You got to do that question on your own. ဆိုတော့အဲ့ဒီမေးခွန်းကိုတော့တင်ကိုယ်တိုင်လုပ်ရမှာဖြစ်တယ် Have you seen or experienced God as a relational God? ဆိုတော့ဘောနော်တင်ကိုယ်တိုင်ဘောနော်အတွေ့အကြုံရှိဘူးသလားခံစားဘူးသလားဘုရားသခင်ကတကယ်ပဲပေါင်းသင်းမိတ်ဖွဲ့မှုကိုမိတ္တရာဖွဲ့မှုကိုအလေးထားတဲ့ဘုရားဖြစ်တယ်ဆိုတဲ့အရာနဲ့ပတ်သက်ပြီး Do you have a relationship with him? ဘုရားသခင်နဲ့တကယ်ပဲပေါင်းသင်းမိတ္တရာဖွဲ့ခြင်းအတ္တတာတင်းထဲမှာရှိပြီလား Have you encountered the God behind all these laws? ဆိုတော့ဘုရားသခင်တကယ်ပဲဒီပညာတရားတွေရဲ့နောက်မှာရှိဘုရားနှလုံးသားကိုနားလည်ဖွင့်ရဘုရားသခင်နဲ့အမှန်တကယ်ဖူးတွေ့နဲ့တင်ကိုယ်တိုင်ပေါ့နော်သူရဲ့မျက်မှောက်တော်ထဲမှာရှိခဲ့ပြီလား And if you're kind of realizing, I don't know if I have, don't feel bad about that. ဆိုတော့ဥမာတင့်ကိုတင်စဉ်းစားပြီးတော့ငါတော့အဲ့လိုမျိုးမခံစားဘူးဆိုရင်မှကိုသိတယ်ဆိုလို့ရှိရင်ကိုပေါ့နော်ငါတော့အဲ့လိုမျိုးဆိုရင်မှမခံစားပါနဲ့ Instead, come to the Lord and tell him, I want to know you like this. ဆိုတော့ပေါ့နော်အဲ့လိုဖြစ်မဲ့အစားပေါ့နော်ဘုရားရှိခိုးလာပြီးတော့မှကိုရောကဒီလိုဘုရားဖြစ်တယ်ဆိုတဲ့ຢာကိုကျွန်တော်ရဲ့ဘဝထဲမှာကျမရဲ့ဘဝထဲမှာကိုယ်တိုင်သိမြင်ချင်တယ်ဆိုပြီးတော့ပြောပါ And I promise he will meet you right where you're at. ဆိုတော့ပေါ့နော်ကျမတကယ်ဂတိပေးတယ်တင်အဲ့လိုမျိုးဘုရားရှိခိုးရှိတဲ့အတိုင်းလာမယ်ဆိုလို့ရှိရင်ဘုရားသခင်ကတင်ရှိတဲ့နေရာမှာတင်ကိုတကယ်ပဲသူရဲ့မျက်မှောက်တော်ကိုခံစားစေမှာဖြစ်တယ် Okay, and now for a timeless truth. ဆိုတော့ဘာလို့ကိုအချိန်ကန့်သက်မရှိမှန်ကန်သောတမန်တရားအတွက် When
you walk in God's ways, according to the way He designed things to work, there will be blessing. ဆိုတော့ဘောနော်တင်ကဖယားသခင်ရဲ့အလိုတော်အတိုင်းဖယားသခင်လမ်းကြောင်းအတိုင်းရှောက်မယ်ဆိုလို့ရှိလို့ရှင်သူ့ရဲ့လမ်းထဲမှာသူဖယားသခင်ဘောနော်ဖယားသခင်ပြင်ဆင်ထားတဲ့လမ်းထဲမှာတင်တော့ကောင်းချီးမင်္ဂလာရှိတာဖြစ်တယ် Let me explain that a little bit. ဆိုတော့အဲ့ဒီအရာကိုနည်းနည်းရှင်းပြမယ် God is the creator of the universe. ဆိုတော့ဖယားသခင်ကဒီကမ္ဘာကြီးတစ်ခုလုံးစัจ java တစ်ခုကြီးလုံးကိုဖန်ဆင်းတဲ့ဖန်ဆင်းရှင်ဖြစ်တယ် And He created things to work a certain way. ဆိုပြီးတော့ဖယားသခင်သူဖန်ဆင်းတဲ့အရာတစ်ခုချင်းစီတိုင်းမှာပေါ့နော်မတူညီတဲ့နေရာမှာပေါ့နော်ထားဖို့ရန်အတွက်သူမတူညီတဲ့ရွယ်ချက်တွေနဲ့ဖန်ဆင်းခဲ့တယ် When we fight against the way He designed things to work, it's not going to go well for us. ဆိုတော့ဘောနော်ဖယားသခင်ကဘောနော်ပုံသွင်းပြီးတော့ဖယားသခင်ရည်ရွယ်ထားတဲ့အတိုင်းဖန်ဆင်းထားတဲ့အတိုင်းဖယားသခင်ဒီဇိုင်းလုပ်ထားတဲ့အရာပေါ်မှာကျွန်တော်တို့ကအဲ့ဒီအရာကိုစန့်ကျင်ပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့တော့ကောင်းမှာမဟုတ်ဘူး But when we walk in the way He designed things to work, naturally there will be blessing. ဒါပေမဲ့ဖယားသခင်ဒီဇိုင်းဆွဲထားတဲ့အတိုင်းဖယားသခင်လုပ်ထားတဲ့အတိုင်းကျွန်တော်တို့သူ့ရဲ့နီးလန်းအတိုင်းရှောက်တဲ့အခါမှာဆိုလို့ရှိရင်ဖယားရဲ့ဒီကောင်းချီးမင်္ဂလာကိုကျွန်တော်တွေ့ရမယ် You can see this in just a simple way. I'll show you. ဥပမာအဖြစ်တကယ်ကိုရိုးရှင်းတဲ့နီးလန်းအဖြစ်လည်းတင်တွေ့နိုင်တယ်ကျွန်မပြောပြမယ် God says not to lie. ဥပမာဖယားသခင်ကပြောတဲ့မလိမ်မူသားမသုံးနဲ့ When you're an honest person, a person of integrity, then there's blessing. ဆိုဥမာတင်ဟာယူသားဖြောင်းမှတ်တဲ့သူဖြစ်တယ်ပေါ့နော်ယူသားဖြောင်းမှတ်ခြင်းကိုတမိုးထားတဲ့သူဖြစ်တယ်ဆိုရှင်အဲ့ဒီအရာတော့ကောင်းချီးမင်္ဂလာရှိတယ် Meaning friends can trust you. ဥပမာအဖြစ်တင်ရဲ့တငယ်ချင်းကတင်ကယူသားဖြောင်းမှတ်တဲ့သူဖြစ်တဲ့အတွက်တင်ငယ်ချင်းတင်ကိုယုံကြည်နိုင်တယ် People can trust you to do business with them. ပြီးတော့မှပေါ့နော်တခြားသောသူတွေဟာတင်နဲ့အတူတူပေါ့နော်စီးပွားရေးလုပ်ဖို့ရန်အတွက်တင်ကိုယုံကြည်နိုင်တယ် Just simple things, like just by being honest, the natural result is things will work well. ဆိုဥမာတကယ်ကိုရိုးရှင်းတဲ့အရာလေးပါယူသားဖြောင်းမှတ်ဆိုအသက်ရှင်ခြင်းအဖြစ်အဲ့ဒီအရာတွေရဲ့နောက်ွယ်မှာဒီကောင်းချီးမင်္ဂလာတွေလိုက်လာတယ် And if you're dishonest, if you're a liar, you know that's going to cause problems in your life. ဆိုပေါ့နော်ဥမာတင်ဟာမယူသားမဖြောင်းမှတ်တဲ့သူဖြစ်နေမဲ့တင်ဟာလိန်ညာတဲ့သူဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီရဲ့နောက်ွယ်နောက်အကျိုးဆက်ကမကောင်းတဲ့အရာတွေပဲဖြစ်မယ်ဆိုတာတင်သိပြီးသားပါ People aren't going to trust you. ဥမာလူတွေကတင့်ကိုယုံကြည်မှာမဟုတ်တော့ဘူး Relationships will be broken. ပြီးတော့မှဒီပေါင်းတင်မိတ်ဖွဲ့မှုတွေပြတ်သုံးသွားမယ် You know, you can end up in more and more problems because your lies keep becoming bigger and bigger. သူတင်ရဲ့ဘူတင်ရဲ့အသက်တာထဲမှာပို့တနေ့တခြားပို့ပြီးဆိုးလာမယ်ဘာလို့လဲဆိုတော့တနေ့ပြီးတနေ့ပို့ပြီးလိန်ညာနေရတဲ့အတွက် So I'm just talking about how when we just simply by not lying, whether you're a Christian or not, things are going to go better for you. ဆိုတော့ပေါ့နော်ကျမတကယ်ကိုရိုးရှင်းတဲ့ဥပမာလေးကိုပဲပြောပြတာပါပေါ့နော်တကယ်ပဲတင်ယုံကြည်သူဖြစ်စေမယုံကြည်သူမဖြစ်တယ်ဖြစ်စေပေါ့နော်ကိုဟာမလိမ်မညာပဲနဲ့ရိုးသားသားနဲ့အသက်ရှင်မယ်ဆိုလို့ရှိရင်ကောင်းမွန်တဲ့အရာတွေဖြစ်လာမယ် So what I'm trying to show you is, yes, God's law, it shows us what He's like. It shows us how He wants us to live. And when we walk that way, naturally things are going to go better for us. ဆိုတော့ပေါ့နော်ကျမဘာကိုစူးစမ်းပြီးရှင်းပြချင်နေတာလဲဆိုလို့ရှိရင်ပေါ့နော်ဖျားပေးထားတဲ့ပြည့်ညက်တရားတွေဖျားကပေးထားတဲ့ဒီပြည့်ညက်တရားတွေပေါ့နော်အဲ့ဒီအရာတွေကိုကျမတို့ကနာခံပြီးတော့မှလက်လျှောက်ပြီးတော့မှအသက်ရှင်မယ်ဆိုလို့ရှိရင်ကျမတို့အတွက်ပေါ့နော်အဘိုးကအသက်တာထဲမှာကောင်းချီးမင်္ဂလာတွေပဲဖြစ်လာမှာဖြစ်တယ် What I am not saying is that if you keep God's law, you're going to be rich and you're going to be famous and you're going to have everything you've ever wanted. ဒါပေမဲ့ကျမမပြောတဲ့အရာတစ်ခုရှိတယ်နော်အဲ့ဒါပါလဲဆိုလို့ရှိရင်ဖခင်ရဲ့ပြည့်ညက်တရားတွေအားလုံးကိုလက်လျှောက်မယ်ကျင့်သုံးမယ်အသက်ရှင်မယ်ဆိုလို့ရှိရင်သင်ချမ်းသာလာလိမ့်မယ်လို့ချင်တယ်များအားလုံးရမယ်လို့ကျမမဆိုလိုဘူး That's not what I mean. အဲ့ဒါကျမပြောချင်တဲ့အရာမဟုတ်ဘူး I just mean when you're walking in accordance to God's ways, to the way He designed the universe to work, then there's going to be blessing. ဆိုကျမပြောချင်တာကဖခင်ရဲ့အလိုတော်အတိုင်းဖခင်ရဲ့နီးလန်းအတိုင်းသင်နာခံပြီးရှောက်မယ်ဆိုလို့ရှိရင်အဲ့ဒီအထဲမှာဖခင်ရဲ့ကောင်းချီးမင်္ဂလာရှိရဲဆိုတဲ့အရာကိုပြောချင်တာ Now ask yourself the next 3 questions. ဆိုတော့အခုတော့ဗောနော်သင်နောက်ကျန်တဲ့မေခွန်း3ခုကိုမေးကြည့်ပါ How does this rebuke me? ဒီအရာကကျမတို့ကိုဘယ်လိုမျိုးအဖြစ်ဖော်ပြနေတယ်လဲ Maybe you realize you're not, in a lot of ways, you're not walking in God's ways, and then you're upset with God about how your life is going. ဥပမာအဖြစ်သင်ကိုယ်တိုင်တင်ကိုယ်တိုင်ပြန်ပြီးတော့ကိုမြင်မိမယ်အော်ငါတော်တော်များများမှာဖခင်ရဲ့နီးလန်းတိုင်းဖခင်ရဲ့အလိုတိုင်းမလျှောက်အသက်မရှင်ခဲ့ပါလားပြီးတော့မှကိုယ်တိုင်မလက်လျှောက်အသက်မရှင်မနဲ့ဖခင်ကိုပေါ့နော်အပြစ်တင်မိတဲ့အဲ့ဒီຢာတွေတွေ့မြင်လာနေ How does this heal you? ဆိုတော့ဒီຢာကကျမတို့ကိုဘယ်လိုမျိုးလင်းငင်းခွင့်ပေးတယ်လဲ Maybe you really have been walking in God's ways and you're tired. ဆိုတော့ဥမာအဖြစ်သင်ကပေါ့နော်ဖခင်ရဲ့အလိုတော်တိုင်းဖခင်နီးလန်းနဲ့ရှောက်လန်းနေပြီမဲ့သင်အခုအញ្ញံကိုပဲခြေကုံလက်ပန်းချနေပြီဆိုပါစို့ Let this heal you knowing you're doing the right thing and God sees you and it blesses His heart. သင်ကအဲ့လိုမျိုးဖြစ်နေမယ်ဆိုလို့ရှိရင်ဒီအရာကသင်ကိုလွတ်ငြိမ်း
မှုပေးပါစေပေါ့နော်ဖျားသခင်တင်လှုပ်ဆောင်နေတဲ့အရာကိုဖျားသခင်မြင်နေတင်ပေါ့နော်ဖျားရဲ့နီးလန်းတိုင်းရှောက်နေတယ်ဖျားအလိုတော်ထဲမှာရှိနေတဲ့ဆိုတဲ့အရာကိုသူမြင်ပြီးတော့မှအဲ့ဒီရဲ့နောက်ွယ်မှာနောက်ဆက်တွဲအကျိုးကျေးဇူးကကောင်းချီးမင်္ဂလာဖြစ်တဲ့ဆိုတဲ့အရာကိုပြန်ပြီးသတိပြပါ And how can this equip you? ပြီးတော့မှဒီအရာကတင့်ကိုဘယ်လိုမျိုးအထောက်အကူပြုတယ်လဲ Take a look at what God requires. ဘောနော်ဖျားသခင်ကဘယ်လိုမျိုးအရာတွေကိုဘောနော်ပြည့်ညက်ခဲ့တယ်လဲဆိုတဲ့အရာကိုပြန်လည်ပြီးကြည့်ပါ Let it lead you to his heart. ပြီးတော့မှဘောနော်ဖျားသခင်ဘာကြောင့်မလို့ဒီအရာတွေကိုပြောခဲ့တာလဲဆိုတဲ့အရာကိုစဉ်းစားဆင်ခြင်ပြီးတော့မှဖျားရဲ့နောက်အဲ့ဒီဟာတွေရဲ့နောက်ွယ်မှာရှိဖျားရဲ့နှလုံးသားကိုဘောနော်မြင်ကြည့်ပါ And then walk that way. ပြီးတော့မှဘောနော်အဲ့ဒီဖျားရဲ့နီးလန်းတိုင်းတက်ရှင်ပါ Okay, so I really hope that you begin to love this book as much as I love this book. ဆိုတော့ဘောနော်ကျမတကယ်ကိုမျှော်လင့်ပါတယ်ဘောနော်ကျမဒီစာဆောင်ကိုတိတ်ကြိုင်ထက်တက်တယ်လို့ပဲတင်နေဘောနော်အဲ့လိုမျိုးဖြစ်လာဖို့အတွက်မျှော်လင့်နေ Because like I said, really the book of Deuteronomy, it shows us God's heart behind the law. ဆိုတော့ဘာကြောင့်လဲဆိုရှင်တကယ်ကိုပဲဒီတရားဟောရာချမ်းဟာဆိုလို့ရှိရင်ဒီပြည့်ညက်တရားတွေရဲ့နောက်ွယ်မှာရှိနေတဲ့ဖခင်ရဲ့နှလုံးသားကိုတကယ်ကိုထင်ဟပ်စေတယ် All right, thank you so much for joining us. ဆိုတော့ဘောနော်အခုလိုပဲပါဝင်ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်